ချစ်သူတက်တန်းတော့တစ်လအတွင်းမှာဆိုလို့စစ်ဆက်လိုက်တာပေါ့နော်ဒါပေမဲ့အခုတော့ချစ်သူတက်တန်းတစ်နှစ်ပြည့်သွားပါပြီသူချစ်ဆက်ခင်စားမှုထူတဲ့အချိန်လေးအဲ့ချိန်မှာစစ်ဆက်လိုက်တယ်လို့ပြောလို့ရတယ်ဒါပေမဲ့နောက်မှမှပြဿနာမတက်လို့လားဆိုတော့တက်တယ်ဒါပေမဲ့အခုချိန်ဒီကြောင်ကြောင်စစ်ဆက်မဖောက်ဘူးပြဿနာတက်တယ်စိတ်တွေကောက်တယ်မခေါ်ဘူး break ကြမယ် break တယ်တပတ်15ရက် break တယ်ဒါပေမဲ့ပြန်ပြောပြန်ခေါ်တဲ့အခါကြာလို့ရှိရင်လည်းနှစ်ယောက်စလုံးကအရင်တိုင်းပဲအကြောင်းအရာတစ်ခုခုကြောင့်ဝေခဲ့သည်ဖြစ်စေဒါဆိုမလို့ဆစ်ဆက်ထားတာကိုလက်ထပ်ထားတာမဟုတ်သေးဘူးဆိုတော့ဒါမှမဲ့လည်းဆိုမကတော့ကန်ကောင်းစားနေပဲအခုချိန်အထိတော့ဆိုမလို့ခုနပြောသလိုပဲရန်နေတော့အများကြီးဖြစ်တယ်ဒါမှမဲ့အခုချိန်အထိအတူတူရှိနေကြတော့မှာလေအဲ့တော့အချိန်နည်းနဲ့ခံစားချက်ဆိုတော့ချစ်တယ်ချစ်တယ်ဆစ်ဆက်ကြမယ်ဆိုတော့လေပျော်ပျော်ရွှင်ရွှင်နဲ့ဆစ်ဆက်လိုက်ကြပါဘောနော်ဒါမှမဲ့ဟိုတယောက်နဲ့တယောက်ကနှစ်ရှည်လာများလေးလာပြီးတော့စစ်ဆက်တဲ့သူလက်ထက်တဲ့သူတော့မှသူ့ဘာသူပြဿနာတွေရှိသေးတာပဲဆိုတော့စမှုလို့ဆိုလို့ရှိရင်လည်းဒါရှိရပါဘူးသူများရဲ့တန်တောင်ပိုးရှိသေးရဲ့ဒါပေမဲ့တယောက်နဲ့တယောက်မဖောက်ပြန်ဘူးဝိမ်းမှာဆိုပေမဲ့ long distance ဆိုပေမဲ့တယောက်နဲ့တယောက်လုံးဝမဖောက်ပြန်ဘူးအဲ့ဒါစမှုကအခုဘက်ကမဖောက်ပြန်ဘူးဆိုတာလေစမှုယုံတယ်စမှုကသူ့နေနေလဲစမှုဘာမှမလုပ်ဘူးဒီမှာလည်းလိမ်မာမာနဲ့ကိုယ့်ဟာကိုအလုပ်တွေလုပ်နေရဆိုတော့ယုံတယ်ပေါ့နော်အဲ့ဒီနားအဲ့ဒီယုံကြည်မှုအဲ့ဒီနားလည်မှုပဲစမှုတို့ရှင်းဆက်နေပါတယ်ဟုတ်ကဲ့ပါအဲ့တော့ချစ်သူတက္ကသိုလ်ဘလောက်ကြာမှာအေးအဲ့ပြောရအခုကြည့်နေပြိတ္တတွေဆိုရယ်စုမှာပေါ့နော်ချစ်သူတက်တန်းတော့တစ်လအတွင်းမှာဆိုလို့ဆစ်ဆက်လိုက်တာပေါ့နော်ဒါပေမဲ့အခုတော့ချစ်သူတက်တန်းတစ်နှစ်ပြည့်သွားပါပြီဟုတ်ဟိုမခွဲနိုင်တော့လို့လားပြောအောင်လေတကယ်ပြောအခုချိန်ထိကိုကိုနဲ့မတွေ့ရသေးဘူးမတွေ့ရသေးဘူးပေါ့နော်မခွဲနိုင်ဖို့လို့ဆိုတာအထက်ကိုလေထူးတော့ဒူဆန်းနဲ့တယောက်နဲ့တယောက်ကလိုအပ်တယ်လို့ထင်ပြီးတော့တယောက်နဲ့တယောက်တန်ရုံးစဉ်ရှိပြီးတော့တယောက်နဲ့တယောက်အလိုစကားတွေပြောရင်းနဲ့အလိုနားလည်သွားတဲ့ပုံစံမျိုးလို့ပဲဆိုမှထင်ပါတယ်အဲ့တော့တလားဆိုရင်ရှင်းမှာတော့ဖြစ်မယ်ကြာအကြောင်းလေးပြောပြပါဦးဆက်ဝင်တော့ပုံစံဟုတ်ဆုံးကအကိုမသိဘူးအကိုကလည်းဆုံးမမသိဘူးပေါ့နော်မသိဘူးဒါပေမဲ့အဲ့လို online မှာဆုံးမအဲ့လိုနည်းနည်းစိတ်သက်ကြရတဲ့ status တွေတခုတင်လိုက်တော့အဲ့လို comment လာရင်းနဲ့အဲ့ဒီမှာစပြီးတော့စကားပြောဖြစ်သွားတာအဲ့ပြောဖြစ်တဲ့ရက်ကနေစပြီးတော့တလားလောက်နေတော့စိတ်ဆက်လိုက်တာပေါ့ဟုတ် online ချက်တူဟုတ်တယ်အဲ့လိုပြောလို့ရတယ်။အများကြီးတော့ဘယ်သူတွက်မဆိုရာခိုင်နှုန်းတော်တော်များများတော့အိဗယ်မရှိလို့ထင်ပါပါတော့။တကယ်လည်းခိုးသားအပြင်လူတယောက်ဆိုရင်ဒါအိဗယ်မရှိတဲ့ကိစ္စတစ်ခုပဲ။ဒါပေမဲ့တယောက်နဲ့တယောက်ပြောရင်းဆိုရင်းနဲ့ခုနပြောသလိုပဲပြဿနာတွေလည်းပုံများတယ်။တိုက်မတူတာတွေလည်းအများကြီးပဲ။ပုံမှန်လုံးနေတဲ့လူတို့ကိုသူလုံးနေအောင်လဲဆိုတော့နားလည်းမပေးနိုင်တာရှိဆိုသူ့မရဲ့ပုံမှန်နေတဲ့တူအလုပ်တွေကိုကိုယ့်ဘက်ကနားလည်းမပေးနိုင်တာတွေလည်းရှိရဲ့။ဒါပေမဲ့အခုချိန်ဒီဘာလို့အတူတူရှိနေသေးလဲပေါ့နော်အတူရှိနေသေးလဲဆိုတော့လူချင်းတော့မတွေ့ရသေးပေမဲ့တစ္ဆာရှိအတူတူရှိနေနိုင်သေးတယ်ဆိုတော့အကိုဘက်ကစိတ်ညစ်စရာစိတ်ရှုပ်စရာရှိနေတဲ့အချိန်မှာစွန့်မှာရှိနေပြီးရယ်စွန့်မဘက်ကလည်းအခုချိန်ဆိုပို့ဆိုတာပေါ့ကွာပါအစိုးရဆုံးချိန်လို့ပြောလို့ရတယ်အဲ့ချိန်မှာလည်းအကိုကတယောက်နဲ့တယောက်လို့စကားလေးပြောပြုံနေရင်စိတ်ချမ်းသာရတာပေါ့နော်ပြဿနာတွေတော့အများကြီးပဲเนาะတိတ်တဲ့နေရတော့မထင်သေးကြဘူးဒါပေမဲ့အဲ့လိုအချိန်အချက်လေးတွေကြောက်ပဲစွန့်မလို့ရှိနေကြတာပါဟုတ်ကိုလက်ကံကို challenging ကကိုတော့ပါရေအဲ့လိုပဲလူကြီးတွေဆိုလဲစူမှာပဲစူလဲစူတာပဲတငယ်ချင်းတွေဆိုလဲတားတာပဲဒါပေမဲ့စွန့်မကြတော့လဲတက်စုထုံဟွန်းငယ်တွေကငယ်တွေကကိုပါလုံးလုံးမိပါလဲမတားဘူးမှားခဲ့တဲ့ဟာလဲတော်တော်ရှားရယ်ပေါ့နော်ဒါပေမဲ့ဓာကြီးကတော့တကယ်ပြောရရင်တော့ပုံမှန်လူတယောက်အနေနဲ့ဆိုရင်တော့လေသိတော့မလုပ်သင့်ဘူးဒါပေမဲ့လဲစွန့်ကတော့ကန်ကောင်းစားနေပဲအခုချိန်အထိတော့စွန့်တို့ခုနပြောသလိုပဲရန်နေတော့အများကြီးဖြစ်တယ်ဒါပေမဲ့အခုချိန်အထိအတူတူရှိနေကြတော့မှာလေရှိကြတယ်ဟုတ်ဘယ်လိုကြောက်ဘူးလားရှိတာဟုတ်ကြောက်ဘူးလည်းမရှိလားဆိုတော့စွန့်မကဟိုရှင်းမှာအဲ့လို relationship တွေရှိခဲ့ဦးတယ်လေတယောက်နှစ်ယောက်သုံးယောက်လောက်လိုမျိုးရှိခဲ့ဦးတယ်ဆိုတော့တိရယ်ကွာကိုယ်လိန်နေရလားကိုယ်ဟို cheat လုပ်နေရလားလား play နေရလားဆိုတာမျိုးအဲ့ဟာတော့ဟို main ကလေးတွေမှာ sense ရှိရယ်လေဟုတ်နော်တချို့ကြောက်လည်းအရင်ပြပြ block ပဲလုပ်နေလုပ်နေကွာ sense တခုတော့ရရယ်ပေါ့အဲ့လိုမျိုးဟာမျိုးတွေမရှိဘဲနဲ့အဲ့ကိစ္စတခုနဲ့တော့စွန့်မယုံယုံကြည်ကြည်အကူပေါ်မှာရှိပါတယ်အကူကကြတော့သူ့ပုံစံကလေအဲ့လိုသပင်ကောက်ကောက်တဲ့နှကမ်းမွေးတွေပါလေရှိရယ်ကွာအရက်ရှိရှိနေဆိုတော့အဲ့လိုဘယ်လိုပြောရလဲဟိုဘယ်လိုခစ်ဆန်တဲ့ပုံစံခစ်မိတဲ့ပုံစံလို့ဆင်ရပါမယ်အကူကတကယ်သူ့ရဲ့အတွင်းစိတ်ကကြတော့တကယ်ကိုအရင်ခစ်ကမြမယောက်ျားလေးမိန်းကလေးတယောက်ကိုဆိုရင်အကူလိုချင်တဲ့ပုံစံအစမပုံစံမဟုတ်ဘူးဒါမျိုးစုမကြရဲစုမလုံးရဲအလုပ်တွေနဲ့စုမသွားလာနေရတဲ့ကားဆိုလဲကိုယ့်ဘာကိုမောင်းရဲစုမ driver လည်းမရှိကိုယ့်ဘာကိုကြီးပဲအကုန်လုံးရဲဆိုတော့ချိန်လုံးသွားလာနေတဲ့ခါကျရင်ကို့အနေနဲ့အဲလိုစိတ်အထက်မှာစိတ်ရှုပ်တာပေါ့နော်သူ့အနေနဲ့အဲ့လိုမျိုးတွေဖြစ်တာရှိရဲအဲ့လိုမတူတဲ့ဟာတွေတော့အများကြီးရှိရဲဒါမှမသိနောက်ပိုင်းသိလာရတဲ့ဟာကြတော့အဲအကိုကပုံမှန်ပုံတန်အားဖြစ်တော့ခင်မိတဲ့ပုံစံမျိုးဒါပေမဲ့အိုးဆိုးလို့ပြောလို့ရပါပေါ့နော်အဲ့လိုပုံစံမျိုးဟုတ်အစားဘလောက်ကွာ6နှစ်ကျော် relationship တွေကစွန့်မကတော့အခုပြောနေတဲ့အချိန်ဒီအခုအချိန်ထိပေါ့နော်ဒါပေမဲ့
နောက်ပိုင်းမှာဘာပဲကြုံလာကြုံလာစုမအရာအလုံးလက်ခံမယ်လို့စဉ်းစားထားတယ်။အကြောင်းအရာတစ်ခုခုကြောင့်ဝေခဲ့သည်ဖြစ်စေဒါစုမတော့စစ်ဆက်ထားတာ哦လက်ထပ်ထားတာမဟုတ်သေးဘူးဆိုတော့ဝေခဲ့သည်ဆိုလို့ရှိရင်လည်းတယောက်နဲ့တယောက်မေတ္တာမပြတ်ဘဲနဲ့သွားနိုင်တယ်ဒါမှမဟုတ်တယောက်နဲ့တယောက်ရှေ့ဆက်လက်တွဲရမယ်ဆိုလို့ရှိရင်တော့အကောင်းဆုံးပါဒါပေမဲ့အခုချိန်လက်ရှိအချိန်ဒီကတော့နှစ်ယောက်စလုံးအရေးကြီးဆုံးအချက်ဖြစ်တယ်တယောက်ကိုတယောက်သစ္စာမဖောက်ကြအောင်မရှုပ်ကြအောင်ဟုတ်ကြံလဲမရဘူးကြံလဲပေးရပြီးတော့ကအဲ့လိုတခြားနယူးယောက်လိုနေရာမျိုးမှာနေနေရဆိုပေမဲ့စုမုံတို့အမြင်နဲ့အစဉ်သိရှိရစုမုံဗီဒီယိုကောတွေခေါ်လိုက်တယ်ဆိုလို့ရှိရင်လည်းအလုပ်အရန်ရှုပ်နေတဲ့အချိန်ကလည်းလို့ချက်ချင်းကြိုင်တယ်အရန်အချိန်ချရဲဆိုတာမရှိဘူးအိုင်းနေမတရားတော့လေဟိုဘက်မှာဒီမြန်မာနိုင်ငံမှာကျတော့ production team တခုငှားပြီးတော့လုပ်မလားကိုယ့်ရဲ့ကလေးတွေပဲလုပ်ပေးမလားဆိုတော့အဆင်ပြေတယ်ဟိုမှာကျတော့အဲ့ team တခုငှားဖို့ဆိုလို့ရှိရင်ပတ်စံနေတာမဟုတ်ဘူးသူကလို့ရှင်အဲ့တော့ဘယ်မှာ set up လုပ်မှာလဲအဲ့ဟာကြီးအများကြီးရှိတော့အမြင်အပြစ်သားလေးဆိုတော့ဒီမှာအလို hotel ကြီးမှာတေချာလေးလုပ်လိုက်တယ်လို့မြင်မြင်အကူကဟိုဘက်မှာအရန်ဒုက္ခရောက်တာသူ့အိမ်မှာအဲ့ hotel သွားဖို့ကလည်းအဆင်မပြေအလုပ်တွေနဲ့နောက်တွေကြပြီးတော့မြန်မာပြည်အချိန်ရင်ကအချိန်ကောင်းကိုလုပ်ရတယ်ဆိုတော့ဟိုမှာအများကြီးတကောင်အဲ့တော့အိမ်မှာပဲကင်မရာတွေအကုန်လုံး set up လုပ်လို့ zoom နေနဲ့အကုန်လုံးသူ့ဘာသူလုပ်ပြီးတော့ပဲလုပ်လိုက်ရတာပေါ့နော်အဲ့ဒီအမှတ်တရတော့အခက်ခဲရတော့အဲ့ဒါပေါ့ကျမလေးလို idea စမ်းစမ်းနဲ့တခုခုကိုငါတို့တွေဖောက်လိုက်ကြမယ်ဆိုတော့စိတ်ကူးမျိုးတော့ခါးစုံမိုးကြပြီလုံးဝတရားခိုင်တော့မရှိဘူးအကွာစိစက်ကြမယ်ပေါ့လားစိတ်ချရအောင်ဘာညာနဲ့စကားတွေပြောနေစိစက်ကြမယ်ဆရာစိစက်ကြမယ်ဆိုတော့စိစက်မယ်ဆိုအိမ်မှာလာတောင်းခိုင်းလိုက်အိမ်မှာဟိုလက်စွပ်လေးပါလေးလဲထားလိုက်မယ်စိစက်ထားလိုက်မယ်အဲ့လိုလုပ်တာဒါပေမဲ့အကွာမမေဘက်ကကြတော့အမျိုးဟိုဘယ်လိုပြောမလဲအမျိုးတွေလဲခေါ်လာမယ်ဆယ်ရောက်ဆိုစုမတော့ကြတော့ဒီတက်ခန်းလေးမှနေတာဟုတ်တက်ခန်းမှနေတာဆိုတော့လေအများကြီးဆိုရှင်မဆန်ပြီးတော့အဲ့ချေကိုဗစ်ချင်းCovid chain ဆိုတော့ social distancing နဲ့လည်းအရင်အဆင်မပြေဘူးမိသားစုဝင်၄-၅ယောက်လောက်ဆိုတော့ကိစ္စမရှိဘူးပေါ့နော်အဲ့ဒါနဲ့ restaurant လေးမှာပဲလုပ်မလားညစာဆိုင်နဲ့ပဲလုပ်မလားတိုင်မင်းနဲ့အဲ့လိုကြီးွားပွဲရအနည်းရောပြောခဲ့လားပြောရလားပြောရဲအနည်းရဆက်ပြောရံဖြစ်တာပဲဘာလို့လဲဆိုတော့စိတ်ဆက်ပွဲလို့တော့လှုပ်ရှုပ်ပြီးတော့ video call တိချာမပြောနိုင်လို့ရံနေဖြစ်ကြတာကိုမောင်ကတော့ကွာလာဟုတ်အခုချိန်ကြီးကတော့အဲ့ဒီသွားဖို့ဆိုလို့ရှိရင်လည်းစုံတော့ဒီပေါ့နော်တခြားကိစ္စလေးတွေလည်းရှိသေးတော့အဆင်မပြေသေးဘူးစုံမဘက်ကလည်းတော်တော်သွားဖို့အဆင်မပြေဘူးအခုဘက်ကလည်းလော့ဆယ်လာဖို့အဆင်မပြေသေးဘူးဆိုတော့စုံမတို့ရဲ့အနာဂတ်ကဘာမှတော့မသိဘူးဒါပေမဲ့အခုချိန်ကြီးတော့အတူတူရှိနေကြတော့မှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ရအဲ့လိုနည်းနည်းယူတက်တာပါလားယူတက်တာဟုတ်เจ้าเนี่ยเดียวတွေးဖို့တော့မသေးကြသေးဘူးဆိုတော့လေအဲ့ဒီတော့ဆုံးတော့မတိုင်မရသေးဘူးဒါပေမဲ့ relationship မှာရှိနေတဲ့ဟိုအခုချိန်မှာရှိတဲ့ relationship မှာတယောက်နဲ့တယောက်တမှုရှိဆုံးထားပြီးတော့ဖြတ်တန်းနေပါတယ်တကယ်ချင်းနေတော့စိတ်ပူတာပေါ့เนาะကိုယ်ချစ်တဲ့စိတ်နဲ့တော့အဲ့လိုမျိုးဟိုစာစိတ်ပူတာမျိုးရှိရဲဆိုပေမဲ့နောက်ပိုင်းတော့လေသူ့ဟာသူအစဉ်ပြောတယ်တကယ်တော့လည်းနှစ်ယောက်ကဘဝပဲလीเนาะဒီနှစ်ယောက်ကကောင်းရင်လည်းမကောင်းရင်လည်းကိုယ်ပဲခံရမှာပဲကောင်းရင်လည်းကိုယ်ပဲဆံရမှာပဲဒါပေမဲ့သူ့မလို့လည်းအရွယ်တိုင်းတာတစ်ခုရောက်နေပြီဆိုတော့မဲကြွက်ဖြစ်ရမယ်လीเนาะဘယ်ရမဆိုအခုခေတ်ကြီးကအခုအချိန်ကြီးကအဆက်ဆက်ရရဘယ်ရမဆိုကိုကစိတ်ကိုတန်မောင်းထားပြီးတော့လက်ခံနိုင်အောင်နေတော့မှာပဲအဆင်ပြေမှာဆိုတော့အရာအလုံးတက်လည်းပြင်ဆင်ထားပါတယ်အခုလိုမျိုးတငယ်ချင်းတွေရောမိဘတွေရောအလိုစိတ်ပူတာရှိခဲ့တယ်ဆိုပေမဲ့လည်းနောက်ပိုင်းတော့လည်းအကုန်လုံးကတော့ကိုယ့်အကြောင်းတည်းကိုပါပဲဟုတ်မိဘရဲ့ကြောင်းဘယ်မိမတွေကတော့အစပိုင်းတော့စိတ်ပူရဲဆိုပေမဲ့မိသားစုဝင်ချင်းနဲ့စကားပြောကြည့်တဲ့အခါမှာတော့စိတ်မပူတော့ဘူး။ဟိုနှစ်ဖက်မိသားစုလုံးကအဲ့လိုမျိုးဟိုမျိုးတွေလိုမျိုးပဲ။ဟုတ်။ဒီနေ့အရန်တွေ့ချင်းနေရဆိုပြီးတော့လဲ16နှစ်18နှစ်ညီမလေးတွေလိုတဲ့စိတ်ကတော့အဲ့လိုကြီးတော့ဖြစ်လို့မရပါဘူးနော်။အစတွေကဒီချိန်တွေကိုတိတိနဲ့ကိုကစိတ်သက်ခဲ့တာဆိုတော့လေအချိန်တွေကိုကြည့်ပြီးတော့ပဲတွေ့လို့ရမယ်ဆိုရင်တော့အကောင်းဆုံးပါ။ချစ်ချင်းမေတ္တာနဲ့ရင်ကုန်းတာစတေရာရော relationship တစ်ခုရဲ့တလားဆိုတဲ့တတန်းမှာဟိုချစ်စာခင်စားမှုန်ထူရတဲ့အချိန်လေအဲ့ချိန်မှာစစ်စစ်လိုက်တယ်လို့ပြောလို့ရတယ်ဒါပေမဲ့နောက်မှမှပြဿနာမတက်ဘူးလားဆိုတော့တက်တယ်ဒါပေမဲ့အခုချိန်ဒီကြောင်တော့တိစ္ဆာမဖောက်ဘူးပြဿနာတက်တယ်စိတ်တွေကောက်တယ်မခေါ်ဘူး break ကြမယ် break တယ်တပတ်15ရက် break တယ်ဒါပေမဲ့ပြန်ပြောပြန်ခေါ်တဲ့အခါကြာလို့ရှိရင်လည်းနှစ်ယောက်စလုံးကအရင်တိုင်းပဲ break တဲ့အချိန်မှာလည်းစမလို့ကတယောက်နဲ့တယောက်ကိုအဲ့ယုံကြည်မှုတစ်ခုကိုထားထားတယ်ဘယ်ချိန်ဖုန်းခေါ်ဖို့ video call ပဲချိန်ခေါ်ခေါ်ไก่จ้ะไอ้โหลမျိုးเลยเตี้ยมันไม่เป็ดไม่เป็ดกั่วแค่อูป่ะเนาะทุกคนหนูจ๋าเนี่ยมาจีนองหน้าก็တော့ไม่ရှိอูだใบแม้เตี้ยเนี่ยเตี้ยติสสารရှိနေတယ်ယူတော့မြဲနေမှာပါ relationship เนี่ยပတ်သက်ပြီးတော့ပြိသက်ကိုအထူးတလဲတော့ပြောချင်တာမရှိပါဘူးဒီချိန်ကြီးမှာသူ့ကတော့ကိုယ်ရဲ့စာဝတ်နေရေးတော့အကောင်းဆုံးဖြည့်ရှင်းနေရတဲ့အချိန်ဆိုတော့ဒါကြီးကလည်း
အရင်ထူးဆန်းတဲ့ကိစ္စတခုတော့မဟုတ်ဘူးပေါ့လေနော်။ဒါပဲဖြစ်တယောက်နဲ့တယောက်ချစ်ကြတဲ့သူတိုင်းမှာပေါင်းဖက်နိုင်ကြပါစေ။တစ္ဆာမဖောက်ဘဲနဲ့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်အားလုံးနေထိုင်နိုင်ကြပါစေ။တစ္ဆာဖောက်တယ်ဆိုတာချစ်သူကြီးစားမှမဟုတ်ဘူး။မိသားစုဝင်ချင်းချင်းတကယ်ချင်းချင်းရောအားလုံးပျော်ပျော်ရွှင်ရွှင်အေးအေးချမ်းချမ်းရှိကြပါစေလို့။ဟုတ်ဟုတ်စုမုံကအခုလောလောဆယ်တော့အခုလို event MC အနေနဲ့လုပ်ဖြစ်တယ်ပြီးတော့လို့ရှိရင်ဒီ product review post တွေလုပ်ပေးဖြစ်တယ်နောက်တစ်ခုအပြင်မှာ PR သဘောမျိုးပေါ့နော်အဲ့ဒါမျိုး service pay ဖြစ်တယ်နောက်တစ်ခုကပါလဲဆိုတော့စုမုံအခု series စုမုံရိုက်ထားတဲ့ဇလန်တွဲကျွန်တော်ရဲ့ channel မှာလာနေပါတယ်။တရားတရားခိုင်တော့ချစ်ချင်းပေါ့နော်။အဲဒီဇလန်တွဲမှာလည်းတရုပ်ဆောင်ထားပါတယ်လို့အပ်ပေးကြပါဦး။ကျေးဇူးပါနေပါတယ်။ကျေးဇူးပါ။